ကမ္ဘာတစ်ဝ àn ကိုဗစ် -19 ကမ္ဘာကဲ့ရောက်ကူးဆက်ပြန့်ပွားမှုကြောင့်နိုင်ငံတကာလေကြောင်းလိုင်းတွေယာယီပြန့်သမှုရပ်ဆိုင်းထားချိန်မှာအီတလီနိုင်ငံချီရီတာဗက်ချီယာနဲ့ဂျီနိုအာဆိပ်ကမ်းမှာရှိတဲ့ MSC Grandiosa နဲ့ MSC Splendida ကဘာလေသင်္ဘောတွေမှာအခက်အခဲဖြစ်နေတဲ့မြန်မာသင်္ဘောသား25ရာကိုမြန်မာနိုင်ငံကိုမေလ20ရက်နေ့ကပြန်လည်ပို့ဆောင်ပေးခဲ့ပါတယ်။ဒီသင်္ဘောသား25ရာဟာမေလ20ရက်နေ့ကအလီတာလီယာလေကြောင်းလိုင်းအမှတ် AZ318 နဲ့ few missino pp san ya le sait ka ni thak khwa la bi lo ti ya ba de thar ko italy nai gan san ya myama tan ma ji ne tan yong wan dan nei ga le sait ko lite ba po saung pi ga ba de shin